အခုကကျွန်တော်တို့တိုင်းဒေသကြီးဝန်ကြီးများဒီဘာဖြစ်နေလဲဆိုတော့ဟိုဟိုလိုလိုဒီလိုလိုနဲ့အတွင်းဝန်လောက်တောင်မှညွန်ကျုပ်လောက်တောင်မှလုပ်ပိုင်ခွင့်မရှိဘူးဖြစ်နေတယ်။အဲ့တော့ဘလို့လုပ်ပြီးတော့ရန်တရားအောင်မြင်ပါလဲ။ဒါကျွန်တော်ပွင့်လင်းပြောပြတာပါ။ဒါလည်းပဲအဖြေရှိတယ်။အဖြေရှိတယ်။လုပ်ဖို့အဖြေရှိတယ်။မလုပ်လို့ဖြစ်နေတာ။အရင်တုန်းကမြို့နယ်ကောင်စီလုပ်ပိုင်ခွင့်နဲ့တာဝန်များတိုင်းကောင်စီလုပ်ပိုင်ခွင့်တာဝန်များဒါကို88မှာအာဏာသိမ်းလိုက်တယ်။အာဏာသိမ်းလိုက်တော့တိုင်းကောင်စီလုပ်ပိုင်ခွင့်တာဝန်များသည်တိုင်းညီမှုပြပြမှုတိဆောက်ရေးအဖွဲ့လက်ထက်ရောက်သွားတယ်။တိုင်းညီမှုပြပြမှုတိဆောက်ရေးအဖွဲ့ဥက္ကဋ္ဌသည်တိုင်းမှုရဲတပ်ဖွဲ့မှုကအဖွဲ့ဝင်အတွင်းရေးမှုသည် DC DC ဆိုတာဘာပေါ့တိုင်းမင်းကြီးအရင်တုန်းကတိုင်းအုပ်ချုပ်ရေးမှုအဲ့တော့အလုတ်အားတာကသူတယောက်ပဲအလုတ်အားတယ်သူ့မှာတာဝန်ရှိတော့အကုန်လုံးအမိန့်ညွှန်ကြားချက်နဲ့သူ့ကိုလွှဲပေးလိုက်တယ်အလုတ်ပြီးလွှဲပေးလိုက်တော့တိုင်းအစိုးရအဖွဲ့ပေါ်လာတော့တိုင်းမင်းကြီးလက်ထက်မြို့နယ်အုပ်ချုပ်ရေးမှုလက်ထက်ခရိုင်အုပ်ချုပ်ရေးမှုလက်ထက်မှာအကုန်လုံးရောက်သွားတယ်တိုင်းအစိုးရကဘာမှလုပ်ပိုင်ခွင့်မရှိဖြစ်နေတယ်